ခုအိုင်ပေါ့နော်အမအဲ့အမကဟိုစာလေး तू အဲ့ interview တွေမတက်ခင်မှာတော့မာထက်ကနေပြီးတော့မှာ तू ကဘသူပဲဝါရေလို့နာမည်တက်တာမဟုတ်ဘူးပါဒီဇက်ကားရဲ့ဇက်ကောင်ပေါ့နော်တန်းတန်းဆူကိုအကြိုက်ဆုံးဆိုပြီး तू stay တက်တင်လိုက်တယ်အဲ့ချိန်မှာအဲ့ account ထဲကဟိုအဲ့အဆူရောအဖိုတယောက်ကနေပြီးတော့မှာmention ခေါ်လိုက်တော့ mention ခေါ်လိုက်ပြီးတွေ့လိုက်တယ်ဆိုမှလေဟာတကယ်ပြောမပြတဲ့အယောင်ဝမ်းတောင်သွားတယ်ကွာအဲအဲ့လိုမျိုးဆိုတော့ဟိုဒီလိုမျိုးစိတ်ထဲမှာပေါ့နော်ငါတို့ကားလေးကိုကြည့်ပေးတယ်အဲ့ဒီတည်းကမှဟိုငါ့ကိုကြိုက်ပေးတယ်ဘာဖြစ်ဖြစ်ပြောဒီကားမှသူကနေသူအောင်ခွင့်ချအကုန်လုံးဟိုဒါစူးစမ်းပြီးတိကျဆောင်ထားကြတယ်ပေါ့နော်ဆိုတော့အဲ့ state တဲ့လေးတွေ့တဲ့အချိန်ကတော့အယံပြောတာအယံပြောပြီးပြန် share တယ်ပြီးတော့အဲ့အောင်ကို comment တိုက်ပြီးအမအကိုကျေးဇူးတင်တယ်ပေါ့နော်အာကိုယ်တော့ဒါအားဖြစ်စီဆိုရအကြောင်းလဲဟိုပြောတာပေါ့နော်ပြီးရတဲ့အခါကျတော့နောက်တစ်ခုကျတော့ဟို interview တက်လာတဲ့အခါကျတော့ပုံပြီးဝမ်းတာသွားပေါ့နော်အမထဲဆိုလို့ရှိရင်မြို့သူအနေနဲ့ကတကယ်တမ်းဘယ်လိုပြောမလဲဆိုတော့အမနဲ့အရန်ဆုံမြင်ခဲ့တယ်မထက်နဲ့ဘာလို့ဆိုတော့မြို့သူ moral ဆောက်လုပ်တဲ့အချိန်တုန်းကအဲ့လိုအဲ့အချိန်တုန်းကဟို sign off left to baro တွေကအဲ့လိုလွှင့်ပြီးနေပြီးမဲရမုံပေါ့နော်မဲဝင်းရမုံကမထက်နဲ့လိမ့်တာအဲ့ပြီးတော့သူ့ပုံတွေဆိုလို့ရှိရင်အရန်မိုက်တယ်အရန်မိုက်တဲ့အခါကျတော့အဲ့အချိန်တုန်းကမထက်နဲ့အရန်လိမ့်နေတာအရန်လိမ့်နေတဲ့တစ်ခေါက်မှာအဲ့လိုဟိုမိတ်ဗာလဲမဂ္ဂဇင်းတစ်ခုอ่ะဗောနော်အဲဒီ chat box ဆိုနဲ့လိမ့်ရမယ်သွားပြီးတော့သူ့ဆိုင်မှာသွားလိမ့်နေဆိုပြောတဲ့အချိန်တော့လေအရန်မျောနေတာဒီလားအဒီအမားနဲ့လိမ့်ရပြီဗောဆိုတော့တကယ်ကျတော့အဲ့နေတော့ဘယ်လိုကြောင့်လဲမသိဘူးအမပဲမအားရလားဟိုဘယ်လိုလဲမသိဘူးအဲ့ဆိုင်ရရှိတဲ့ဟို main ကလေးတယောက်ကပဲလိမ့်ပေးလိုက်တာအဲ့တော့ဆိုမျက်နှာလေးတော့မမြင်ခဲ့ရဘူးကွာတည်လားအဲ့လိုဆိုတော့အဲ့ချိန်တုန်းကလေဟိုလိမ့်ကျင်နေဆိုတဲ့စိတ်မျိုးဖြစ်တယ်ပြီးတော့မြတ်သူ miss people ပြိုင်ပွဲတော့ဆိုလို့ရှိရင်အဲ့တော့လည်းသွားနှုတ်ဆက်ချင်တာကိုကဘာကြောင့်မှမသိဘူးသူ့ကိုကြိုက်တာကွာတည်လားဘာကြောင့်မှမသိဘူးအဲ့လိုမျိုးဆိုတော့အဲ့တော့လည်း make up ကိုသူနဲ့လိမ့်ချင်ခဲ့တယ်ဆိုတဲ့စိတ်နဲ့ကွာမလိမ့်ခဲ့ရအောင်နောက်တစ်ခါ miss people မှာတော့ကြောက်လဲအဲ့တော့မန်းရုံနဲ့အဲ့ကလေးကနေစဉ်းစားပြေးလိုက်တယ်ဒါပေမဲ့သွားမခွင့်ရင်ကိုယ်စိတ်ကြည့်ပါကွာအဲ့လိုအဲ့ကျွန်တော်က moral ပေါက်စာပဲရှိသေးရကွာဆိုတော့အဲ့လိုကိုယ်ပြေးလင်တယ်လို့ရှိရင်ကိုယ်ကြိုက်ခဲရတယ်သူကတည်းအဲပြီးတော့သူ့ရဲ့ပြောပုံစုံပုံတွေသူ့ရဲ့အချစ်ပေါ်ထားတဲ့ခံယူချက်တွေသူ့ရဲ့ဘဝပေါ်ထားတဲ့ခံယူချက်တွေအဲအဲ့လိုဘယ်လိုပြောမလဲတည်ငြိမ်နေတယ်မှာပါတာမျိုးတွေမြင်တဲ့ခါကြလို့ရှိရင်အဲ့လိုတချို့စကားလေးကိုဆိုလို့ရှိရင်မြေသူသဘောကျတယ်ဆိုတော့အဲ့လိုလူမျိုးကအတိုင်းပြောဆိုကြမြေသူတကယ်အရင်ပြောအမှန်တော့ तू မသိပေမဲ့ခုမှ तू နဲ့ပတ်သက်တဲ့အမတ်တရားကြီးရှိတယ်အဲ့လိုပုံစံမျိုးပေါ့အဲ့လိုမျိုးလေးမြေသူပြောကြတော့ make up artist တွေထဲမှာဆိုလို့ရှိရင်ချစ်တဲ့သူတော်တော်များရှိတယ်မိုင်းဆန်းဆိုလို့မြေသူအရင်ချစ်တာဘာဖြစ်လို့လဲဆိုတော့သူတို့ဒီဒီလူမျိုးပေါ့နော်ဟိုပုံစံမျိုးနဲ့ရက်တည်ပေမဲ့သူတို့ရဲ့နေရာမှာသူတို့တိတ်ခါရှိရှိနဲ့ရက်တည်နိုင်တယ်အဲ့သူတို့ဟိုလူပေါင်းအများကြီးကိုဟိုဘယ်လိုပြောမလဲအလုပ်တွေပေးနိုင်တယ်အားလုံးကအားကိုးရတဲ့သူဖြစ်နေဟိုစံပြအနေနဲ့တနေရာမှာရက်တည်နိုင်တယ်မိုင်းဆန်းဆိုလို့ရှိရင်လည်းပေါ့နော်ဆိုတော့အဲ့အဲ့လိုလေး Academy ပြွေးတစ်ခုမှာတော့မိုင်းဆန်းတို့ဆိုင်ရာ sponsor ပြီးတော့အမှန်ဒိန်ဖြစ်တယ်ပေါ့နော်အဲ့တော့ကတော့အဲ့ဒါမိုင်းဆန်းတို့ဆန္ဒပြေသွားလိမ့်လိုက်ရမဆုံးသေးခုဒီမဆုံးသေးအဲ့လိုမျိုးဖြစ်နေရဟိုအဲ့လိုလေးကိုကဟိုဘယ်လိုပြောမလဲအဲ့ချင်တော့ကျတော့ moral ပေါက်ချပဲရှိသေးတယ်လေမြတ်သူတို့ဒီလောကရောက်နေရဆိုတဲ့အချိန်မှာအမားတော့ဗာပြောနာမည်ကြီးနေကြပြီကွာပြီးတော့ပုံပြီးတွဲမြင်ဖြစ်တာအဲ့တော့မဲရမုံလေမဲရမုံရဲ့ make up ပုံစံမျိုးနဲ့တွဲပြီးတော့မြင်ဖြစ်တာလေမြင်ဖြစ်တာဆိုတော့အဲ့တုန်းကသူ့ဆိုင်ဒီတော့ရောက်သွားတာ blink ခဲ့အောင်အမတ်တရားလေးရှိရ तू မသိပေမဲ့ကို့မှာအမတ်တရားလေးရှိရအဲ့လိုအမတ်တရားလေးရှိရ